ရန်ကုန်မြို့မှာမနေ့ညကညာကြီးမြင်းကြီးလူတွေအိတ်ခါနီးအချိန်မှာငလင်တစ်ခုတော်တော်လေးတိတိတတ်လှုပ်ခတ်သွားခဲ့ပါတယ်။မြို့နယ်အတော်များများမှာတုံခါမှုကိုခံစားလိုက်ရလို့မြို့ကန်တွေလည်းထိတ်ထိတ်လန့်လန့်ဖြစ်သွားခဲ့ရပါတယ်။အခုဖြစ်စဉ်နဲ့ပတ်သက်ပြီးမိုးနတ်မင်းသတင်းဆောင်ကနေနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းအချက်အလက်တွေကိုအခုလိုတင်ဆက်ပေးလိုက်ပါတယ်။ရန်ကုန်မြို့မှာဇန်နဝါရီလ19ရက်နေ့ည10:14မိနစ်ဝန်းကျင်မှာငလင်တစ်ခုအရှိန်ဟုန်နဲ့လှုပ်ခတ်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာလူတော်တော်များများအိတ်ဖိုးပြင်းနေချိန်ဒါမှမဟုတ်အိတ်ပျော်ကစားအချိန်ဖြစ်လို့ငလင်လှုပ်တာကိုတိတိတသားကြီးခံစားလိုက်ရပြီးတော်တော်လေးကိုထိတ်လန့်သွားခဲ့ကြတာပါ။ဒီငလင်လှုပ်ခတ်မှုကိုတောဘုံလှိုင်သာယာအင်းစိန်ကြည်မြင်တိုင်စတဲ့မြို့နယ်တွေအပြင်တာမွေတာဂေတရွှေပြည်သာပဇွန်တောင်မြောက်တကုံနဲ့မြောက်ဥက္ကလာစတဲ့မြို့နယ်အနှံ့မှာရှိတဲ့မြို့ကန်တွေကတုံခါမှုကိုအတိုင်းအတာခန့်စားရတာဖြစ်ပါတယ်။အထူးသဖြင့်တိုက်ခန်းမြင့်တွေပေါ်မှာနေထိုင်သူတွေကပိုပြီးတော့တိတာရဲတယ်လို့သိရပါတယ်။ငလင်အတိပေးတဲ့ app တွေမှာတော့ဒီငလင်ဟာအင်အား၄ချက်အငတ်အဆင့်ရှိတယ်လို့ဖော်ပြထားကြပါတယ်။ညာကြီးမင်းကြီးတုံခါသွားတာဖြစ်လို့အချို့မြို့နယ်တွေမှာဆိုရင်လူတွေဟာအိမ်ပြင်လမ်းမပေါ်အထိထိတ်ထိတ်လန့်လန့်နဲ့ဆင်းပြေးခဲ့ကြတာမျိုးတွေလည်းရှိခဲ့ပါတယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရဒီငလင်ဟာရန်ကုန်မြို့ရဲ့အနောက်မြောက်ဘက်34မိုင်လောက်ဝေးတဲ့တိုက်ကြီးမြို့အနီးဝန်းကျင်ကိုဘယုံပြုတ်ပြီးလှုပ်သွားတာဖြစ်ပါတယ်။မြေအောက်အနက်10ကီလိုမီတာလောက်မှာလှုပ်ခတ်ခဲ့တာဖြစ်လို့အင်အားအနည်းငယ်ရှိရဲ့ငလင်အမျိုးအစားလို့ဆိုရမှာပါ။ငလင်လှုပ်ပြီးနောက်မှာတော့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလှုပ်သွားတာတော်တော်တိတာတယ်အင်္ဂလိပ်ကတော့ပြေးထွက်လိုက်ရတယ်ဆိုတဲ့ post တွေနဲ့ comment တွေချက်ချင်းဆိုသလိုပြည့်နှက်သွားနေပါတယ်။ကံကောင်းထောက်မစွာနဲ့မဲ့အခုအချိန်အထိတော့ငလင်ကြောင့်ထိခိုက်ပျက်စီးမှုသတင်းတွေတော့တက်မလာသေးပါဘူး။ရန်ကုန်မြို့ဟာစကိုင်းငလင်ကြောနဲ့နီးတာကြောင့်အခုလိုငလင်လှုပ်တာအတိုင်းမှာမြို့ကန်တွေမှာစိုးရိမ်စိတ်တွေအမြဲရှိနေကြတာပါ။အခုငလင်ကတော့အင်အားအသင့်ရှိပေမဲ့ညဘက်လူကြီးတိတ်ချိန်လှုပ်ခတ်သွားတာဖြစ်လို့မြို့ကန်တွေကြားမှာတော့တညာလုံးငလင်နောက်ဆက်တွဲအန်ဒီယေကိုစောင့်ကြည့်ပြီးစိုးရိမ်ကြရပါတယ်။နီးကုန်းချုပ်ရရင်တဘာဝဘေးအန်ဒီယေဆိုတာကြိုတင်ခံမှန်းရခက်ခဲတာကြောင့်မိမိတို့ရဲ့အိမ်တွေမှာငလင်ဘေးအန်ဒီယေအတွက်ကြိုတင်ပြင်ဆင်ထားကြဖို့တိုက်တွန်းခြင်းပါတယ်။အခုလိုငလင်လူခတ်မှုနဲ့ပတ်သက်ပြီးထူးခြားတဲ့သတင်းတွေထက်ရှိလာရင်လေမိုးနတ်မင်းကနေဆက်လက်တင်ပြပေးသွားမှာပါ။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့မိုးနတ်မင်းသတင်းဆောင်ကနေနောက်ဆုံးရရှိထားတဲ့ငလင်သတင်းကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်အခုငလင်လှုပ်တာကိုမိမိတို့မြို့နယ်တွေမှာဘလို့ခံစားလိုက်ရတယ်လဲဆိုတာ comment မှာရေးပေးခဲ့ကြပါအောင်နော်နောက်ထပ်သတင်းတူသတင်းဦးတွေလည်းဆက်နားထောင်ကိုဖိတ်ခေါ်ပါတယ်နော်ကျွန်တော်ကတော့ကြော်ထက်အောင်ပါ